မစစ်နောက်ရပါလေဆိုပြီးတော့သူကရိုးရိုးပဲပြောလိုက်တခါမှဘာမှပြဿနာမရှိဘူးဆက်ပါကဲလို့ကိုကစစ်မယ်ဆိုတော့သူကစစ်ပါဘူးဆက်မှသူစစ်တဲ့အဖြစ်သူကဘာဖြစ်လဲဆိုတော့ပတ်စံပုံရမယ်စစ်စေးမယ်ဟာကြည့်မယ်ဘာဖြစ်လဲညာဖြစ်ဆိုတော့မှ insurance ပို့ပြော့ရတယ်လို့သူတို့ရဲ့မှာလည်းပတ်စံဝင်နေဆိုသူကတော့သူတို့ရဲ့ဟိုလုတ်ချင်တဲ့အရာတွေလုတ်နိုင်တဲ့အရာတွေအကုန်လုံးလုတ်ချင်ဆိုတော့ကျွန်တော်တို့ Korean လို့ပြောတဲ့အခါမှာကျွန်တော်တို့ဘယ်လိုမျိုးကျွန်တော်တို့မှာအချိန်ခါမှာကျွန်တော်တို့ရက်တည်ကျွန်တော်တို့ဘလို့ stand လုပ်တဲ့ပုံမှာဘုဒီဖျားကောင်းကြီးမင်္ဂလာကျွန်တော်တို့အသက်တာမှာရှိကျွန်တော်တို့ဒါဒီဘက်เนาะဒီဘက်ကွာကျွန်တော်တို့တဲ့တဲ့ရှောင်းမင်္ဂလာနည်းနည်းလေးဒီဘက်ကိုရိမ့်လိုက်ခြင်းအပြင်ကျွန်တော်အသက်တာမှာဘယ်တော့မှဒီဖျားလူရှင်တဲ့လမ်းကိုကျွန်တော်တို့ရှောက်ဖို့ပြန်ပြီးတော့တဲ့ဖို့ပါနဲ့ခက်ပါတယ်ကျွန်တော်တဲ့တဲ့သွားနေတဲ့လမ်းမှာနည်းနည်းလေးတင်းရှောင်းလိုက်တာနဲ့ကျွန်တော်တို့ဒီဘက် upstate ဘက်ကိုမောင်းဘူးလေလို့ကျွန်တော်သိတယ်ဒီဘက်87ဘက်ကိုမောင်းဘူးလေလို့သိတယ်ကျွန်တော်ယူတကာကိုတွားတဲ့အခါမှာဒီဘက်87တော့ not ကျွန်တော်တက်ဖြစ်တဲ့အခါမှာကျွန်တော်ဘာတွေ့လဲဆိုတော့ exit တစ်ခုတစ်ခုနဲ့ကျွန်တော်တို့ထွက်ရမယ့် exit ကဘယ်လိုပြောရဲခါမှာအားလုံးကျွန်တော်မှတ်မိတယ်16လောက်ပဲ16နဲ့16နဲ့ဂျားတယ်ပေါ့ဘယ်လောက်သူတို့ကွာလဲဆိုတဲ့အခါမှာ exit 16နဲ့17အားမိုင်38မိုင်ပေါ့ကျွန်တော်တို့ဒီမှာ LIE ကိုကျွန်တော်တွားတဲ့အခါမှာကျွန်တော် exit တစ်ခုတစ်ခုကိုတွားတဲ့အခါမှာကျွန်တော် quarter mile ကျွန်တော် half a mile လောက်နဲ့ကျွန်တော်ပြန်ပြီးလမ်းမားရဲဆိုရင်ကျွန်တော်တို့ပြန်ပြီးလမ်းမှန်ပြန်ရအောင်ကျွန်တော်တွားလို့ရဒီမှာကျတော့ဘာပြောထားလဲဆိုတော့ exit တစ်ခုနဲ့တစ်ခုပါတဲ့38 mile กว่าတဲ့အတွက်ကြောင့်တကယ်လို့ကျွန်တော်က rest area ကိုကျွန်တော်ဝင်ရဲဆိုရင်အခု exit 16ရောက်တဲ့အခါမှာဝင်တာမဝင်တော့ဆိုရင် exit 16ရောက်ကျော်သွားပြီးတော့17ရောက်တယ်ဆိုရင်ကျွန်တော်38မှာကျွန်တော်ဆောင်းဆောင်းတော့မှားလို့လည်းမရအောင် exit တခုကိုကျွန်တော်မှားလိုက်တာနဲ့ကျွန်တော်38မှာဆောင်းကြာကြီးကိုကျွန်တော်နိုင်ွက်ကျော်ကျော်လောက်ကျွန်တော်မောင်းပြီးတော့မှဒီ exit ကနေကျွန်တော်နောက်လှည့်နောက်ပြန်လဲမျိုးကိုလိုရအောင်တွားလို့ရတဲ့အတိုင်းကျွန်တော်အသက်တာမှာ create လို့ပြောရခါမှာမှားလို့မရအောင်မှားပြီးရမယ်ဒီလမ်းကိုကျွန်တော်ပြန်ပြီးတဲ့ဖို့ကိုယ့်ရဲ့ဒီ guilty conscious ဟာလားဒီ creator ပြည်နာနေတော့ဒီတက်တာမှာပြန်ပြီးတော့ပြန်ပြီးလာဖို့ကတော်လေးကိုခက်ပါတယ်ဘုရားတော့ကျွန်တော်တို့ကိုကွာပေးထားတယ်ကျွန်တော်တို့လမ်းပြထားတယ်ကျွန်တော်တို့ကိုကူညီတယ်လျှိုင်းမင်းတွေလမ်းပြတယ်ဒါပေမဲ့ဒီလမ်းဘုရားပေးတဲ့လမ်းအနေနဲ့ကျွန်တော်တို့တိတ်ပြီးတော့တွားတဲ့အခါမှာဒီလမ်းဘက်ကိုပြန်ရောက်ဖို့ဒီတက်တဲ့တွားဖို့လမ်းကိုပြန်ဖို့ကြာလို့ပဲနော်လုံးဥစားဖို့နေကိုရအောင်ကျွန်တော်တွေ့ရဆိုတော့ကျွန်တော်တို့အများနဲ့ကျွန်တော်တို့မမလူမျိုးမှာကျွန်တော်တို့ဘာတွေဘာပြဿနာရှိလဲဆိုတော့ဟိုဆောင် confidence ကကိုယ့်ကိုယ်ကိုယုံကြည်မှုစွမ်းအားကျွန်တော်တို့ဘမတွေမှာတော်လိနေဘာကြောင့်နေရလဲပေါ့ကျွန်တော်လည်းစဉ်းစားတယ်ဟိုကိုယ့်ကိုယ်လည်းကိုယ်အများနဲ့ပေါ့ဟို confidence ပြည့်ဖို့ဘလိုမျိုးကျွန်တော်တို့တွားနေတာဟာကျွန်တော်တို့တွားနေတာလူတွေတွေ့တဲ့ကမှာနှုတ်ဆက်တဲ့အဘလို့လေကျွန်တော်နာမည်ကဘလူပါကျွန်တော်မတွေ့တဲ့ခါမှာအနှုတ်ဆက်တယ်ကျွန်တော်မိတ်ဆက်တယ်ဘလူပဲဖြစ်ဖြစ်ကျွန်တော်တို့ပါဝင်တယ်ကျွန်တော်ခရီးရည်အချင်းချင်းဆိုလဲခရီးရည်ချင်းချင်းပေါ့ကျွန်တော်တို့အမြဲတမ်းဘာရှိလဲဆိုတဲ့ခါမှာဒီကျွန်တော်ဗမာပြည်ရလာတဲ့လူတွေအများစုပေါ့ confidence မရှိဆိုတော့ကျွန်တော်တို့ confidence မှာမရှိတဲ့ခါကျတော့စိတ်အားငယ်ဟာငါတော့သွားတက်လားမသွားတက်ဘူးငါလုတ်တက်လားမလုတ်တက်ဘူးငါပြောတက်လားမပြောတက်ဘူးဆိုရမှာဘလူမလည်းကျွန်တော်မွေးတဲ့ကတော့ဘလူမမတက်ပါဘူး။အမေကိုပေါ့ကိုတေချောင်းကိုဒီ confidence ကို build up ဆိုရကမှာကျွန်တော်တို့ဝမ်းမြောက်မှုဖြစ်တာလေ။အကြောင်းကတော့ကျွန်တော်တို့ဘုရားသခင်ထံမှာကျွန်တော် confidence ကိုတောင်းလို့ရတယ်။ဘုရားသခင်ထံမှာဒီဉာဏ်ပညာကိုကျွန်တော်တို့တောင်းလို့ရတယ်နော်။ဘုရားသခင်ထံမှာခွန်အားကိုကျွန်တော်တို့တောင်းလို့ရတယ်ဆိုတော့ကျွန်တော်ရဲ့ဥစ္စာပေါ့အားသာခြင်းဆိုရကမှာဒီ confidence လို့ကျွန်တော်ပြောရကမှာကိုဘယ်တော့မှဟိုဥစ္စာပေါ့ဆွဲလဲဆွဲမချောင်းပါဘာသာဟာငါတော့မလုပ်တတ်ဘူးဆိုပြီးတော့ဘယ်တော့မှမလုပ်တတ်ဟာငါတော့ညာပိုင်းကာမောင်းတတ်ဘူးဆိုဘယ်တော့မှကာမောင်းနိုင်ရောဘယ်ငါတော့ဒီနေရာကိုတွားမယ်ဆိုဘယ်တော့မှတွားမယ်ဆိုရင်ကိုယ့်တက်တာမှာဖျားပေးတဲ့ confidence ဘယ်လိုကမှတစ်ခါလေကြာတော့လေဒီမလုပ်တတ်တဲ့အရာတစ်ခုကိုကျွန်တော်တို့လုပ်တဲ့အခါမှာမကျေခုနပြောတဲ့အတိုင်းပဲပေါ့တယောက်တည်း Graham Bus C လာဆိုတော့ကျွန်တော် New York City ကဒီလုံပူးသွားတဲ့အခါမှာကျွန်တော်တက်တာဘာနောက်တစ်ခါစီတယောက်လည်းတွားမယ်လို့ကျွန်တော်ပေါ့ဆရာဘာမှမကျင်ကျွန်တော်တို့မှရှိတယ်တယောက်လည်းစီတွားပါလို့သူပြောတဲ့အခါမှာနှစ်ခါချင်းနှစ်ခါပြောစရာမလိုဘူးသူအနေနဲ့သူလုံပူးတဲ့အရာတစ်ခုကို
ကျွန်တော်ပြန်ပြီးနောက်တစ်ခါပြန်ပြန်လုပ်ရတဲ့အခါမှာဒီဒီအကြောင်းအရာတွေပါတယ်နောက်တော့ခက်ခဲစရာလည်းကျွန်တော်မရှိတော့ confidence ရှိနေဟာဘလူးနဲ့ကျွန်တော်ဘလူးနဲ့ပဲတွေ့တွေ့ကျွန်တော်သက်တာမှာကျွန်တော်အာကစားပြောနိုင်နေဆက်သွယ်နိုင်နေကျွန်တော်ဘာခွန်ရဘာခွန်ရလဲဆိုတော့ကျွန်တော် North Carolina ကို2003ကကျွန်တော်သွားတယ်ဘာစီးသွားလဲဆိုတော့ Greyhound bus ကျွန်တော်စီးသွားတယ် bus ဆိုတော့ကျွန်တော်လဲဒီလေငယ်လာကလေငယ်လက်မြက်ကိုမတက်နိုင်တော့ကျွန်တော်နှစ်ပတ်တော့ကြိုဝဲဖို့ကျွန်တော်လုပ်တော့တစ်ထောင်ပြန်လာမသိဘူးကျွန်တော် North Carolina ကိုရောက်တော့ဆိုတော့ကျွန်တော်မတက်နိုင်တော့ Greyhound bus ပေါ့လေကျွန်တော်155ကျက်လာမသိဘူးပြေးရမယ်ဆိုတော့ကျွန်တော်သွားပြန်တော့ဒါကြောင့်လည်းပဲစီးသွားမယ်ဆိုပြီးကျွန်တော် Greyhound bus ကိုကျွန်တော်စီးသွားတယ်တွေ့ကြည့်တော့ဘယ်လောက်ကြာလဲဆိုတော့ North Carolina Asheville North Carolina ကိုသွားရမှာ New York ကနေ19နာရီကြာဟာကျွန်တော်ကမှကိုလည်းတရားနဲ့မှာဆိုတော့ကိုလည်းတိတ်ပြီးပြီးမဆိုင်ဘူးကျွန်တော်ကမှတွားမယ်ဒီမှာဒီပြက်ဟောဘယ်လီဂရမ်ဒီမှာရှိတဲ့ compound ဝါရှိတဲ့မှာဂျန်လင်းချက်ပေါ့သူကတော့ဒီရှောက်တူတူလုံးကိုရှိတဲ့ worship leader ပေါ့ကျွန်တော်ကမှကိုတော့ pastor ဒီပြက်သွားဆိုတော့သူရဲ့worship training တွားဖို့ဆိုစိတ်ချမှလည်းအရင်ပြင်ပြတော့တွားမယ်ဆိုပြီးတော့တွားတယ်မှာ19နိုင်ဒီကနေဘယ်လိုတွားလဲဆို New York to ကျွန်တော်တို့ဒီ Maryland Maryland to ကျွန်တော်တို့ဒီကနေပြီးတော့Washington and the transit ပြီးတော့မှာ Washington နေပြီးတော့ဒီဘက် Charlotte North Carolina ပြီးတော့မှာဒီ Charlotte ကနေပြီးတော့မြို့တစ်မြို့လေးကိုသွားတယ်။သွားပြီးတော့မှာ Asheville ကိုသွားတဲ့အခါမှာ19နာရီကြာ။19နာရီကြာတော့တကယ်ကိုကားပေါ်မှာအေးရတယ်ဒီဘောင်းကိုကျွန်တော်တွေ့ရတယ်ဒီမှာလဲဒီ Greyhound bus ကလည်းတစ်ခုဟိုဆောင်ပေါ့ဆိုးတာပါလဲဆိုတော့ဒီကအများကြီးကဈေးကအရင်တော့ဒီဘောင်းကိုစီးတယ်ကိုယ်လာရှိရဝတ်တာရှိရတပြားတိုက်တာရှိရတတ်တာရှိရဖြတ်တာရှိရပြီးတော့အချို့တွေဆိုလဲသူမျိုးသမီးတွေလာဆိုမိတ်ဆက်တွေတခါလေးပုံစံပေါ့အချို့တွေပါသွားတာမျိုးတွေရှိရသူများဒီ stranger တွေမသိဘူးဆိုရင်ဘယ်မှာလိုက်မသွားပါနဲ့ဘယ်လိုမှမသိဘူးဆိုရင်ဘယ်လိုမှမလုပ်ဖို့ပေါ့အချို့လည်းလူပြောက်ကြောင်ကြတယ်အများကြီးရှိတယ်တော့မှကျွန်တော်တို့ဘာဖြစ်ကျွန်တော်တက်တာမှပါခွားရတယ်ဆိုတော့အချိန်ကြီးကတခါလေးကြရင်ကြာလုံးဝကြီးလို့တခါလေး bus မှာ bus ကဒစီးပြတ်တယ်ဆိုရင်သူက9နိုင်တော့ဆောင်းအဲ့မှာဒစီးကပြတ်သွားတဲ့အခါမှာ9နိုင်ဆောင်9နိုင်ဆောင်တော့ကျွန်တော်တို့ဒီ station တစ်ခုခုမှာသူတို့ဆောင်တဲ့အခါမှာ station နဲ့လည်းခက်သေးသေးမြို့သေးတဲ့အခါမှာလူဘလူးမရှိကိုတယောက်လည်းရှိ9နိုင်ဆောင်တဲ့အခါမှာတကယ်ကိုစိတ်ပြဖို့လည်းကောင်းတယ်တိတ်လည်းစိတ်မရှိဘူးဖြစ်တဲ့အခါမှာကိုယ့်အသက်တော်ဘာတင်လို့လဲဆိုတော့စိတ်အယမ်းရှိဖို့ဘုရားဖခင်တော်တယ်ဟာ9နိုင်ဆောင်တဲ့အခါမှာဒီ bus ကိုဆောင်ရတဲ့အခါမှာစိတ်ဟိုဆောင်ပေါ့စိတ်ပြတယ်စိတ်တူတယ်တော့အားမရတဲ့ကောင်ဗျာဒီကောင်တက်တာကဲမာအေးစစ်စစ်ကြီးတက်တဲ့ဆောင်းတော့စိတ်ရှည်ရှည်လေးနဲ့ဖြစ်လာတော့ဒီတော်ရဲကြိုက်ပြီးကျေးဇူးတော်ကြောင့်ကျွန်တော်တော်စိတ်စီရှည်သွားတယ်ဆောင်းရတဲ့အရာတွေဆိုပင်နေဆောင်းအောင်ကျွန်တော်မက်ဒေါ်နယ်ဆောင်းလို့ဆိုတော့ဗတ်ဒီမှာအမေရိကန်မှာကျွန်တော်တွေ့ကြတာပါအများကဥစားပေါ့ trial city တွေနဲ့ရှိ gas station အားကျွန်တော်တို့ကလည်းကျေဆောင်းရတယ်ပင်မက်ဒေါ်နယ်ဘောဆားလို့ဆိုတော့ line ဆောင်းရတာပဲပင်နေပင်နီယာဘက်တော့တော့ကျွန်တော် restaurant ပေါ်စားရဲဆိုရင်ကျွန်တော်နိုင်ခွက်နိုင်ခွက်50မိနစ်ကလေးငါမ55မိနစ်ဆိုဆောင်တချို့ restaurant တွေတိတ်ဆိတ်ကြီးတဲ့ restaurant ဆိုတော့တနင်္ဂနွေညစောင့်စားတဲ့လူတွေရှိတယ်။ဒီမှာကျွန်တော် America မှာနေတဲ့အခါမှာကျွန်တော်တွေ့ကြုံတဲ့အရာတွေကအများကြီး transit ရှိတဲ့အခါမှာကျွန်တော်သက်တာမှာဘာတွေပြင်ဆင်ဖို့လုပ်ဘာတွေကျွန်တော်တို့သက်တာမှာဘယ်လိုမျိုးဖျားဖြစ်ခင်ပြင်ဆင်ကျင်လဲဆိုတော့မှာကျွန်တော်တို့အထင်းမှာရှိတဲ့ခရစ်တော်ဟာနော်ယောဂမှာရှိတဲ့အရာတွေတောင်းနေခြင်းဖြစ်တယ်ဆိုတော့ကျွန်တော်တို့ခေါင်းအားဖြင့်ပြောရှိတယ်ကျွန်တော်တို့ဒီမှာလောကမှာရှိတဲ့ဒီလိုကျွန်တော်ပြောရကမှာလောကမှာပုံဆိုးတာကာမစာနာမနာစာနာမနာကိုကျွန်တော်တို့အကြောင်းကိုကျွန်တော်ဒီမှာဓာတိကျန်က7မှာလည်းကျွန်တော်တို့တွေ့ရမယ်ဒီမှာကျွန်တော်ပမာစကလုံးနဲ့ပမာနှုတ်ကပတ်တော်မှာရှိတာကကတိကထာများစွာတော့တမန်အာဘာသာပေါ့ angels တော့ကောင်းတဲ့တမန်တွေကဘုရားခင်ပန်းစဲထားလို့ပြောရခါမှာအင်္ဂလိပ်ကျစာကတော့သူတို့ပြောရတယ်10,000 ဆိုပြီးသူတို့လိုက်တဲ့ခါမှာသူတို့ကတော့အင်္ဂလိပ်ကျစာမှာတော့ 100 billion ရှိတယ်လို့သူတို့ကတွေ့တယ်တွေ့တဲ့ခါမှာဒီလူစဖာအပြင်နော်ပြန်ကြံတဲ့ဟိထုတ်လိုက်တဲ့ဟိုကောင်းတဲ့တမန်ပေါ့ဆရာမသုံးမှုတပုံတော့ကောင်းတဲ့တမန်လေးရတဲ့လူတော်ကောင်ဟိုစားဖို့ထုတ်ချင်း
ခံရတယ်လို့ကျွန်တော်ပြောအာသိရတဲ့အခါမှာတော့ကျွန်တော်တို့စေဟိုစေတန်းလို့ပဲကျွန်တော်တို့တွေ့တဲ့အခါမှာသုံးဖို့တော့ဆိုရင်ကျွန်တော်တို့ဒီဖျက်ပြကျွန်တော်တို့တွေ့လိုက်တဲ့အခါမှာ35တန်းရှိ35တန်းတော့နော်ဒီနှစ်ဆိုးရင်ဝဉ္ဉေဆိုးရင်ကျွန်တော်တို့ရှိတဲ့အခါမှာကျွန်တော်တို့မမြင်နိုင်ဘူးကျွန်တော်ကတော့ကျွန်တော်တွေ့ကြုံမရရှိရကျွန်တော်ကောင်းမောင်းနေရတဲ့အခါမှာတော့ကျွန်တော်အလုပ်လုပ်နေနေရတော့ကျွန်တော်အမျိုးမျိုးကျွန်တော်တို့တွေ့ကြုံနေနေရရှိကျွန်တော်အလုပ်မှာလည်းရှိနေရှိနေကျွန်တော်တို့ဒီမှာကျွန်တော်ရဲ့နော်အမ်ဟိုသင်ခေချင်းနေရှိမှာလည်းရှိနေရှိတာဆိုတော့ကျွန်တော်တို့ဒီမှာဖျက်ပြတွေ့တဲ့အခါမှာသုံးဖို့ပုံတော့ဒီညဆိုးရုံနေလို့ရှိတဲ့အခါမှာကျွန်တော်အနေနဲ့ကြောက်ဖို့မဟုတ်ဘူးဒါပေမဲ့ကျွန်တော်တို့လည်းရှိနေပြန်ခင်တော့ကျွန်တော်တို့မှရှိတယ်ဒီခရစ်တော်ကအောင်းနေတဲ့ဖြစ်ဖြစ်ဆိုရဲကြောင့်ကျွန်တော်ကခုနဖတ်သွားတဲ့အချိန်မှာတာလေးကြီးမြတ်တဲ့ဖြစ်တယ်ဆိုတော့သူကကျွန်တော်တို့ကိုဒီအကြောင်းအရာကိုကျွန်တော်သိတဲ့အခါမှာဒီနှုတ်ကပတ်တော်ကိုကျွန်တော်တို့သိတဲ့အခါမှာကျွန်တော်တို့လက်ဖျားနေလာပြီးတော့ထိလို့မရအောင်ကျွန်တော်ကဒီနှုတ်ကပတ်တော်ကိုကျွန်တော်တို့မသိဘူးကျွန်တော်တို့ဒီနှုတ်ကပတ်တော်ကအဖြစ်သက်စီမရှိဘူးဆိုရင်ကျွန်တော်တို့ကိုခရီးရလို့ပြောပြီးပဲနော်ကျွန်တော်လာပြီးတောက်ရှင်းလို့ရတယ်ကျွန်တော်တို့လာပြီးတော့ဒုက္ခပြီးလို့ရဆိုတော့မှကျွန်တော်တို့ဒီနှုတ်ဘတ်တော်ကိုကျွန်တော်တို့ဒါကြောင့်မို့ကျွန်တော်နှုတ်ဘတ်တော်ကိုဘာကြောင့်ကျွန်တော်ဆွဲခံရလဲကျွန်တော်ဘာကြောင့်ကျွန်တော်နှုတ်ဘတ်တော်အဖြစ်ရက်တည်ရဆိုတော့မှကျွန်တော်တို့ကိုကျွန်တော်သိဖို့လိုတယ်ဆိုတော့မှကျွန်တော်တို့ခက်ခဲချိုးယုတ်လာတဲ့အခါမှာကျွန်တော်ဘယ်လမ်းကိုလိုက်ရမလဲကျွန်တော်ဘယ်နေရာကြီးကျွန်တော်ယူရမလဲဘယ်နေရာကိုကျွန်တော်တို့ရှောက်မလဲအခါမှာဒီနှုတ်ဘတ်တော်ကိုကျွန်တော်အခြေခံပြီးတော့ရှောက်မှလာတယ်ကျွန်တော်တက်တာမအောင်မြင်ခြင်းနဲ့တူနော်အလန်းဆုံးတိုင်အောင်ဖျက်ခဲပို့ဆောင်တော်မှာဖြစ်တယ်ကျွန်တော်တို့ကျွန်တော်ဆက်လက်ပြီးတော့ဒီနှုတ်ကပတ်တော်ကိုကျွန်တော်တို့လေ့လာကျွန်တော်ဖတ်ရုံကျွန်တော်အချိန်ရှိပြီးဖြစ်စီမရှိဘူးဖြစ်စီဒီနှုတ်ကပတ်တော်ကိုကျွန်တော်ခံယူဖို့ရှိတယ်အများနဲ့ကျွန်တော်48လမ်းမှာကျွန်တော်လုပ်ခဲ့တာပါအများနဲ့ဘာဂျူးစတာဘာထုတ်လဲဆိုတော့သူကျန်တော့တိတိလေးထုတ်တော့ဒီလိုပါပါတယ်ကျွန်တော်ဆောင်းလုံးကြည့်ပြပေါ့ခမဒီသူရဲ့ဒီကျန်တာလေးသူပါပြီးတော့ဘာလုပ်လဲဆိုတော့ကျန်ပြီး even elevator ရမှာ elevator ဆိုတော့တိတ်မကြတော့တက်မနစ်သိပြီးတော့ကြာတယ်ဆိုတော့လည်း1 minute 3 minute ဆိုတော့ဒါလေးထားပြီးတော့အမြဲသူတို့ရွှတ်တယ်ဒီဟာလေးကိုသူတို့ရွှတ်ပြီးတော့ဒီနှုတ်ကပတ်တော်ဟောသူရဲ့နှုတ်ကပတ်တော်ကျွန်တော်မှာအမြဲထိုးတော့အမြဲနဲ့ရွှတ်ပြီးတော့သူတို့စက်တာမှာစင်ကျင်တာပေါ့ဆိုတော့ကျွန်တော်အမြဲနဲ့ကျွန်တော်တို့ဒါကမှလည်းအရင်ဒီနှုတ်ကပတ်တော်ကိုကျွန်တော်ဆင်ခြင်တယ်ကျွန်တော်သိတယ်ကျွန်တော်တက်တယ်ဆိုတော့ကမှဒီနှုတ်ကပတ်တော်အဖြစ်ကျွန်တော်တို့အောင်မြင်ခြင်းနှုတ်ကပတ်တော်အဖြစ်ကျွန်တော်တို့တော့အလွတ်မြောက်ခြင်းပြသခံပေးတယ်အများနဲ့ကျွန်တော်တို့အများနဲ့ပုဂ္ဂိုလ်ကိုအများနဲ့ခေါ်ဝါယူနေတယ်ခါလေးကျွန်တော်တက်တာမှပေးယူခြင်းတဲ့နောက်ကျွန်တော်တို့ပေးဆက်ခြင်းကျွန်တော်ဘယ်လိုပြအောင်ကျွန်တော်ပြောလို့ပေးဆက်ကျွန်တော်တို့တဲ့နှုတ်ကပတ်တော်မသိရလို့များလို့ရှိကျွန်တော်တို့တဲ့နှုတ်ကပတ်တော်နားလည်လို့အများကြီးရှိတယ်။ဒါကကျွန်တော်တို့ဒီထဲမှာကျွန်တော်ကြည့်ရခါမှာနှုတ်ကပတ်တော်နားလည်တယ်လို့သိတယ်လို့အများကြီးရှိတဲ့ခါမှာဒီနှုတ်ကပတ်တော်အဖြစ်ကျွန်တော်ဝင်တာ။ကျွန်တော်နှုတ်ကပတ်တော်ကိုကျွန်တော်တို့သိတဲ့ခါမှာငါတော့ဘယ်လိုပြောလဲငါတော့တော်ရင်တက်တဲ့သဘောလို့ပုံမှန်ပုံမှန်ဒီနှုတ်ကပတ်တော်ဟာငါ့စက်တာဘယ်လိုမျိုးအောင်မြင်ခြင်းကိုပေးတယ်လို့မင်းတို့စက်တာမှာလေဒီနှုတ်ကပတ်တော်အဖြစ်အောင်မြင်ခြင်းကိုဖျားခင်ပေးခြင်းလေ။တော်နှုတ်ကပတ်တော်အဖြစ်လုံမြောက်ခြင်းကိုဖျားခင်ပေးခြင်းလုံးဒီနှုတ်ကပတ်တော်အဖြစ်ကျမ်းမာခြင်းကိုပေးခြင်းကျွန်တော်ကျွန်တော်တို့အသက်တာမှာအမြဲကျွန်တော်တွေ့ဆုံကြုံရတဲ့လူတွေရှိတယ်ကျွန်တော်တွေ့တဲ့အခါမှာဒီမကောင်းတဲ့လူတွေရှိတယ်အခက်ခဲတွေဒီတွေ့ရတဲ့လူရှိတယ်ကျွန်တော်တို့ဒီဘုရားမသိတဲ့လူတွေရှိတယ်ဒီဥစ္စာပေါ့ဟိုအချားလူတွေကိုပူရတဲ့လူတွေရှိတယ်ဒီစာရမဏေကိုပူရတဲ့လူရှိတယ်ဆိုတော့မသိတဲ့အတွက်ကြောင့်ဒါလုံးမြင့်ခြင်းဖြစ်ဆိုတော့ကမှဇာရမဏေကလည်းဒီဟိုဇာဘောနှိမ့်နေပြီးတော့လုံးတဲ့အတွက်ကြောင့်သူတို့ကလည်းအာနားမလည်နိုင်ဆိုတော့ကမှကျွန်တော်တို့ကနေပြီးတော့အချင်းချင်းပေါ့ဆိုတော့ကမှနားလည်နိုင်ဖို့သိဖို့ဒီနှုတ်ကပတ်တော်ကိုကျွန်တော်တို့အခြေခံခြင်းအဖြစ်ကျွန်တော်ဖျားခဲ့အောင်မြင်ရဖို့ပြီးကျွန်တော်တို့ဒီနှုတ်ကပတ်တော်ဘယ်နဲ့တူပဲရှိလို့တူလောကဘက်နဲ့ရှိလို့တူတဲ့ဇာရီကြီးတယ်တို့ပြောတယ်ကျွန်တော်နှုတ်ဘတ်တော်အဖြစ်ကျွန်တော်အသက်ရှင်ကျွန်တော်တို့အဖြစ်ဘုရားသခင်ကိုလူတွေမြင်အောင်ကျွန်တော်တို့အဖြစ်ဘုရားသခင်ကိုလူတွေသိအောင်ကျွန်တော်ပြောအောင်ကျွန်တော်ကြည့်လိုက်ခြင်းအဖြစ်ကျွန်တော်အထင်မှရှိတဲ့ခရစ်တော်အလင်းဖြစ်ဖို့ကျွန်တော်တို့အထင်မှရှိတဲ့ခရစ်တော်
သူတို့ကိုကူညီဖို့ပထမကျွန်တော်တို့တခါတလေစိတ်ထဲမှာဖြစ်တဲ့အရာရှိဘုရားခင်ပေါ်ပြတဲ့အရာရှိကျွန်တော်ရည်ရည်တင်းတင်းနဲ့လုပ်ဖို့ကျွန်တော် confident ဖြစ်ကျွန်တော်ဆိုကျွန်တော်ဆူတောင်းပြီးကိုလိုရဲဆိုရင်ကျွန်တော်ကိုယ်ကကောင်းပဲဖြစ်ဖြစ်ကျွန်တော်တိတယ်လို့ပဲဖြစ်ဖြစ်ဆူတောင်းပြီးလဲဘုရားခင်ကကျွန်တော်ထိတွေ့တယ်ကျွန်တော်ကဘောတော့ဘာမှမသိနားမလည်ဘူးလို့ငယ်တဲ့ပုဂ္ဂိုလ်လည်းမျိုးတွင်းခေါ်ဖို့ဆိုတော့ကျွန်တော်တို့ထဲမှာရှိတဲ့သူဟာကြီးမြတ်တဲ့အရာဖြစ်ကျွန်တော်တို့ဘာဟုတ်ကျွန်တော်တို့ဝတ်စင်ကျွန်တော်တို့ဘာဟုတ်ကျွန်တော်တို့တွေးခေါ်ဘာလို့မျိုးကျွန်တော်တို့ချက်စီတယ်အဖြစ်ဘုရားသခင်ကလောကကိုအောင်လို့ကျွန်တော်တို့လောကကိုအောင်နိုင်ရင်ဆိုတော့ကျွန်တော်ဝိညာဉ်ရည်နဲ့ဘုရားသခင်ဆင်းရဲဖြစ်ဖြစ်ခင်ရောက်စီတယ်ကိုအောင်ပြပါစေလို့အာမင်